ဗီယက်နမ်လုတ်ဆိုတာအခုခေတ်စားလာမယ်လို့ထင်ပါတယ်အခုဒီနှစ်ဝါရွင်းမှာတော်တော်သွားတင်ကြတယ်ဗီယက်နမ်လုတ်ကလည်းနောက်နှစ်မှာတော့ဒီဗီယက်နမ်လုတ်ကလေးကတော့ခေတ်စားလာမယ်ထင်ပါတယ်ဥပမာအနေနဲ့ပြောတော့ဗီယက်နမ်လုတ်ကလည်းသူမျိုး cute ဖြစ်ပါတယ်သူရဲ့ makeup လေးက cute cool style ပေါ့နော် makeup color လေးက cool ဖြစ်တယ်ဟို makeup look လေးတွေက cute ဖြစ်တယ်ပေါ့နော်ဟွာပေါ့ Thai look ကတော့ဥပမာကြည့်တယ် elegant ဖြစ်တယ်သူကတော့ဟိုနည်းနည်းမင်းမပီပီတာတာနဲ့အဲ့လိုတီတီငင်ငင်ဆန်တယ်ပေါ့နော်။ဟိုကတော့ကိုရီးယန်လုတ်ကတော့ခုနလိုပေါ့။တီငင်နေပေါ့။ဒီဒီကိုဗီယက်နမ်လုတ်ကတော့ fancy နဲ့ cute ကိုဖြစ်တယ်ပေါ့နော်။အလိုအလိုပဲမြင်ပါလေ။ဒါလည်းတဖြည်းဖြည်းခေတ်ရဲ့တောင်းဆိုမှုရ makeup look တွေ trend တွေကပြောင်းလာတာလို့ပဲထင်ပါအရောမေကပ်ပညာစတင်တဲ့အချိန်ရတော့လေဥပမာတော့ခုနကပေါ့ဒီလိုပေါ့တင်ကြားတဲ့သူဆိုတာကိုယ့်ရဲ့ဝါရင်းနဲ့ပုံကူကြီးရပဲကိုပါတို့တင်ကြားပေးတဲ့အတွက်ကိုယ့်ရဲ့ဆရာတွေတင်ကြားပေးတဲ့တင်ကြားမှုတိုင်းမဲ့ကိုယ်ရလိမ့်နေတဲ့ခါမှာဥပမာတို့ခေတ်ရရောက်လာတော့ဥပမာတို့ဘာတွေကိုသတိပြန်ထားရဲဆိုမဂ္ဂဇင်းတွေဂျာနယ်တွေအဲ့မှာဖတ်ပြီးတဲ့ခါမှာအဲ့ဒီမဂ္ဂဇင်းတွေဂျာနယ်တွေကနိုင်ငံခြားဟောလိဝုဒ်မဂ္ဂဇင်းတွေကိုလေသူတို့ကပြီးပြီးတော့မှဘာသာပြန်ကြတာဆိုတော့အဲ့မှာနိုင်ငံသားမှာဘာမက်ကတ်တွေလိမ့်နေတယ်ဘာ brand တွေလုပ်နေအဲ့ဒီ brand တွေကတော့ဥပမာဒီစာပေစာနယ်ဇင်းကတစင်လေ့လာတာပေါ့နော်ဥပမာခက်ကတော့ဒီစာပေစာနယ်ဇင်းကလေ့လာနေပြီးမှ brand တွေသုံးနေ makeup set တွေဘာသုံးနေဘာပြီးအဲ့ဒါတွေကဥပမာစာပေစာနယ်ဇင်းကလေ့လာဒီဘက်ခေတ်ဥပမာဒီရဲ့ဥပမာနောက်ပိုင်း generation တွေ30လောက်ပြောင်းသွားပြီးတော့ဒီ1996 2000နောက်ပိုင်းကျတော့ကလေးတွေကခုနပေါ့နော်ဟိုဘာ online media တွေပေါ်လာတယ်ခုနကဝါရီပေါ်လာတယ် YouTube တို့ဒီ2000ကျော်ခုနှစ်တည်းမှာ YouTube တွေ online တွေပေါ်လာတယ်အဲ့ဒီကနေပြီးတော့ပေါ့ media တွေကနေလေ့လာတဲ့အခါမှာများသောအားဖြင့် Korea ကတွေကကြီးစိုးလာတဲ့အခါမှာ Korean makeup Korean makeup ဆို Korean ရုပ်ရှင်ကားတွေရဲ့ Korean ပြင်ဆင်တဲ့ makeup လေးတွေခေစားလာမှာ Korean makeup ဖြစ်သွားပါအဲ့ဒီကနေပါပါကြီးကြီးလေးပါပါကြီးကြီးလေးဆိုအခုနှုတ်ထဲမှာခေစားလာပါတော့ပါပါလေးနဲ့ညနာပြောင်ပြောင်လေးတွေခေစားတယ်အဲပါပါလေးနဲ့ပြောင်ပြောင်လေးဆိုတာဒီမှာအဲ့တော့ဗျာအဲ့ဒီဟာဘုရားဆာလို့ Thai look up ညနာလေးပြောင်တယ်သူကပြောညနာမှာ highlight ပြောင်လေးတွေသုံးတာများတယ်အဲ့တော့အဲ့တာပိုင်းက Korean look ပြီးတဲ့ခါကျတော့ပါပါကြီးကြီးညနေပြောင်ပြောင်လေးဖြစ်သွားပြန်ပါပါကြီးကြီးပြောင်ပြောင်လေးဆိုတော့အဲ့ဒါကျတော့ Thai look ဖြစ်သွားပြန်အောင်အဲ့ Thai look နေနေခေစားလာတဲ့ခါမှာမြန်မာနိုင်ငံနဲ့အနီးဆုံးဖြစ်တဲ့ထိုင်းနိုင်ငံကိုသွားပြီးတော့ makeup ဆရာတွေအဖြစ်ဒီ makeup ပညာတွေသင်ကြတယ်သင်ကြပြီးတော့ဒီပညာတွေကိုတဆင့်လဲဒီမှာပြိုမျှဝေတယ်ဒီသူတို့လိမ့်ပြတယ်လိမ့်ပြတာကိုကြည့်ပြီးတော့လဲစိုက်တဲ့လူတွေရာပေါ့စိတ်ပေါ့နော်ဒီပညာတွေရန်ကုန်မှာလဲတဆင့်ပြန်သင်တယ်ထိုင်းကိုလဲသွားသင်ကြတယ်အဲ့လို Thai look လေးတွေပြန်ခေတ်စားလာပြန်အောင်အဲ့ဒါပျောက်ပျောက်လေးတွေပေါ့နော်ဥပမာတော့လဲဒါလက်ချင်မပြအများနဲ့လေ့လာတာပေါ့နော်ခုန Korean look ကဘလို Thai look ကဘလို Thai look ကအခုကဒီ2024နှစ်ကုန်ပိုင်းမှာမယ်ဗီယက်နမ် looks up ပေါ်လာပြန်ဗီယက်နမ်ပါလောက်ပေါ်လာလဲဆိုတော့ဒီ TikTok တွေဟိုဟာဒီမှာ Instagram တွေမှာအဲ့လိုသူတို့ကတက်လာတာ哦သူတို့ရှီယာ artist တွေကလည်းတင်တော့ Thai makeup ဆရာတွေနဲ့အပြန်ဗီယက်နမ် makeup ဆရာတွေကလည်းတင်လာတော့ဗီယက်နမ် makeup ဆရာတွေကိုမတို့မာဗီယက် makeup ဆရာတွေဆိုတာလည်းခုနကပေါ့တယောက်တည်းတည်းကပို့ပြီးတော့မှစူးစမ်းနေပညာဘာတွေများအသက်ပေါ်လာမယ်ဆိုတော့အကုန်လုံးမာဗီယက် makeup ဆရာတွေလည်းသိချင်တက်ချင်နေတာသူတို့တွေကလေ့လာရင်းလေ့လာရင်းအဲ့customer တွေကိုလိမ့်ပြတဲ့အခါမှာ customer တွေဆိုတော့ဒရိုးသမီးတော့မဟုတ်သေးပါတော့ commercial shooting လေးတွေပါတယ်မှာအဲ့ Vietnam look ကလေးတွေလိမ့်လိုက်တဲ့အခါမှာကျတော့ကြိုက်နဲ့တက်တယ်များလာတယ်ပြေသူတို့လည်း Vietnam သွားပြီးတင်ကြပြန်အောင် makeup trend ကလေ10နှစ်လောက်တခါမှာပြောင်းတယ်ဘာလို့ဆိုတော့10နှစ်လောက်တခါမှာယဉ်ကျေးမှုတကူကစိတ်ဝင်မှုကများတယ်ခုကတော့10နှစ်တောင်မလို့3နှစ်လောက်ကိုတစ်မျိုးပြောင်းတယ်3နှစ်လောက်ကို trend တစ်ခုပြောင်းတယ်ဥပမာလို့ဆိုရင် Korean look ကလေလေလာနေ Thai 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 look ကိုလေလာလို့မှမစုံနေဘူး Thai look ကိုမှဟိုပစ္စည်းတောင်မှဝယ်ပြီးစုလို့မပြည့်သေးဘူးအခုဗီယက်နမ်ဖြစ်သွားရမြာထရမ်ပြတော့မေကပ်ပစ္စည်းကတော့ဒါတွေပဲလိမ့်မုံလေးကြီးတက်နေပြီးပြောင်းကုန်တာပေါ့အဲ့တော့အခုကတိတ်မကြောက်ဘူးမြေနိုင်ငံတကာမှာပေါ်ပေါ်လာဆိုတော့သုံးနှစ်နဲ့သုံးနှစ်လောက်မှ trend တကူကပြောင်းပြောင်းသွား trend တွေပြောင်းနေတယ်မေကပ်ပညာရှင်တွေတော့ခင်းနဲ့မပြအောင် in touch ပြအောင်အမြဲလေ့လာနေရပဲမလေ့လာနေရင်ကျန်ခဲ့မှာပဲလေအဲ့တော့အကုန်လုံးကလူကြီးပိုင်းနေပေါ့အခုမေကပ်ပညာမှာဒီနေ့မှာလူငယ်တွေကနေရာကြည့်ကြည့်ရောက်လာပြီသူတို့သူတို့ရဲ့ပေါက်တဲ့နောက်လူငယ်တွေကိုသူတို့ပြန်သင်ပေးကြတယ် generation တစ်ခုနဲ့တစ်ခု caring လုပ်နေတဲ့ပေါ့သူတို့ရဲ့ပညာတွေသူတို့ဖြန့်ဝေသွားမယ်လူတွေလည်းအဲ့ပေါ့အခု Vietnam look ဆိုရင်နောက်နှစ်ဆိုရင် Vietnam look တွေတတ်တဲ့လူတွေအများကြီးပေါ်လာတော့မယ်သူတို့ကနိုင်ငံခြားကိုတင်ပြီးတော့ဒီမှာပြန်ပညာတွေပြန်ဖြန့်ကြမယ်လေပြန်ဖြန့်ဒီပညာတွေကိုဗမာပြည်လူတွေလက်တက်လာကြတော့မှာအဲ့တော့ဒီခေတ်ကတော့ခုနလိုပေါ့
အမြဲမပြတ်လေ့လာစီးပူးနေတဲ့ဒူရီမတစ်ဆင့်မပြတ်လူတွေကမေကပ်ပညာကိုအပ်တူဒိတ်တွေသိနေမှာပါစစ်တောင်အာရှပဲရှိတယ်ဥမာတို့ခုလိုက်လုံနေတာလေ South East Asia ပေါ့ပြီးထိုင်းဗီယက်နမ်ဖိလစ်ပိန်းကမ္ဘောဒီးယားလာဆိုတာအဲ့ဒီအရှိတောင်အာရှညာတော့အဖြစ်မျက်နှာပေါက်တွေလည်းဆင်နေအသားရောင်အရည်တွေလည်းတူတယ်ဥမာတို့မွန်ဂိုကဆင်းသက်လာတဲ့ဝါဖန့်တော့အသားပေါ့နော်အဲ့ဒါကြောင့်မို့သူတို့အတူညီကြတာဟုတ်ကဒါပေမဲ့သူတို့ကိုညာတော့အဖြစ်တော့ Chinese ဆက်လိုက်လို့ရှင်တော့သားလေးတွေပိုဖြူဝါပြီးတော့မှပိုလှသွားတာပေါ့နော်ဘယ်လိုပါရင်ကဘာတွေပဲဆိုနှကောင်းဉာလုံးပစ္စည်းတွေလှပြီးသားအောင် Chinese ဈေးတွေဆက်လို့ရှင်အသားလေးတွေဖြူဖြူလေးတွေဖြစ်သွားကြတယ်အဲ့လိုပေါ့အဲ့လိုမှညာတော့အဖြစ်တော့လေ Thai မှာလည်းတို့ပဲ Chinese နဲ့ Thai နဲ့ဆက်တဲ့ကဗျာရုပ်လေးတွေကမင်းသမီးတွေပဲဖြစ်ကြတယ်လို့ပဲ Vietnam မှာဆိုတဲ့လိုပဲVietnam တို့ခုနကဥမာတို့မလေးရှားတဲ့ Vietnam တို့ဖိလစ်ပိန်းတို့ဆိုတာကျွန်းသူကျွန်းသားတွေပဲသူကျွန်းသူကျွန်းသားတွေရဲ့ရုပ်ဆိုတမီးတွေ့ကြည့်လိုက်ပေါ့နော်ဟုတ်ကျွန်းရရအသားမျိုးနဲ့မျိုးပါပမာရဲ့အရှိတောင်အရှာသားတွေမျိုးဝါသောအသားရင်ရှိတယ်အဲ့ဒီတော့အဲ့ဒါကဥမာကာပြားလေးတွေဖြစ်သွားတာပိုချောလာအဲ့ဒါကြောင့်မို့ခုနပေါ့ဟိုဒီအရှိတောင်အရှာရဲ့ look တွေပါဆိုရင်သူတို့ရဲ့ look တွေကခေတ်ဆားလာတယ်ဖြစ်တယ်ဝက်နောက်နိုင်ငံမဟုတ်အနောက်နိုင်ငံဆို Europestyle အရင်နဲ့အလှမ်းဝေးတယ် Europe Italy ပြင်သစ် Germany American England အဲ့လိုစာတွေက style ရတော့မမာနဲ့နည်းနည်းလေးဝေးသေးတယ်သူကသူတို့ look အတိုင်းပဲလိုက်လဲလိမ့်မှုတော့မဖြစ်သေးဘူးသူကဥမာတို့အခုခေတ်စားနေတော့အရှိတောင်အာရှရဲ့ပြင်စမုံကြီးလေးပဲအတူညီတာဖြစ်ပါတယ်အခုသူတို့တမီးကတော့မမာမမာလို့လွယ်လွယ်ပြောရင်ပါပါကြီးကြီးလေးပေါ့နော်ပြောလာလို့ရှိရင်ပါပါလေးနဲ့ကြီးကြီးလေးပဲကြိုက်တယ်အဲပျံပျံလေးကြိုက်လားဖုံဖုံလေးကြိုက်လားကိုရောမေးရတော့ပါဆိုတော့ပျံပျံလေးပဲကြိုက်ကြတယ်များတယ်ပြန်ပြန်လေးကြိုက်တယ်ဆိုမဲ့ဥမာလူတိုင်းတော့ပြောင်းမပေးဘူးပေါ့နော်။ तू ကပွဲချင်အကြာကြီးနေမှာလား။ဟိုတယ်ထဲမှာဆိုရင်မီးလေးနဲ့အဲခွန်လေးနဲ့ဆိုပြောင်ပြောင်လေးနေလို့ရတယ်။နေပူကြီးထဲမှာထွက်ပြောဆွန်ကျွေးအဲခါလေးပြောင်ပြောင်လေးလို့လို့ဖြစ်ပြောင်။ပို့ပြီးပြောင်ပြီးဥမာအစီလေးပြောင်ရမယ်။အဲ့တော့သူ့ရဲ့ပွဲရဲ့နေရာဌာနန္တရနဲ့လိုက်ဥမာတို့ကသူတို့သမီးကိုလည်းညှိညံနိုင်တယ်သူတို့ဂျန်နာလေးလည်းပြင်ပြင်ပဲမဖြစ်အောင်လည်းဥမာတို့ကဒီလိုလေးတော့မလုပ်သင့်ဘူးလို့တားတယ်။အဲ့ဒါပေါ့အဲ့လိုပေါ့ညှိနိုင်ပြီးတော့ပြင်ရတာပေါ့သမီးရဲ့။ခုနကလို့ဟိုသူတို့ရဲ့ကြိုက်တဲ့ trend လေးကတော့များတော့အဖြစ်တော့ makeup ဆိုလဲထူးထူးကြီးမကြိုက်ကြဘူး makeup ပါပါလေးနဲ့သူ့ရဲ့ပင်ကိုရုပ်လေးမပြောက်ခဲနဲ့ဖလှသွားရကြိုက်ကြဥမာတို့ခက်က1989ခုနှစ်ကပင်ကိုရုပ်ပြောက်သွားတယ်မင်းသမီးတယောက်နဲ့တူပါဘာလို့မျက်ခုံးဆိုလဲမျက်ခုံးကြီးရေးလိုက်တယ်မျက်ခုံးကမာမချိုးပြုံးမှဆိုချိုးပြုံးကဒီမျက်ခုံးကြီးဆိုတင်တက်ကဒီမျက်ခုံးပဲမျက်လုံးနဲ့မျက်တောင်တို့ချိုးပြုံးမျက်တောင်တက်လိုက်ရင်မျက်လုံးကြီးလည်းတူမျက်ခုံးကြီးလည်းတူပြီးနှခမ်းအောင်လဲခဲရန်ကြီးနဲ့ပေါင်းချပြီးဒီမှာသူကလည်းတခါအောင်လူလိုခုံခုံကြီးဆွဲခဲတိုင်းကောကုန်းနေလေရုပ်ပြတူနေတာအတက်ဟဲချုပ်ပြုံးနေတူသွားပြီဟဲဝါဝန်းရှင်နဲ့တူသွားပြီဆိုအဲ့သဘောကျကြသူခလေးတာအဲ့လိုတူရဲဆိုတော့သဘောမကျဘူးသူ့ရုပ်ပဲသူထွက်ချင်းအဲ့ဒါဥမာမေကပ်ဆရာတိထားတာပေါ့နော်အဲ့တော့မို့သူ့ရုပ်ကလေးသူထွက်အောင်ပြည့်ရဲ့ဟိုခစ်ကတော့ဟိုခစ်ဆိုင်နော်ဟိုခစ်ကတော့ဘယ်မင်းသမီးနဲ့တူအောင်ခုတော်ရှိတယ်ဘယ်မင်းသမီးနဲ့တူအောင်ပြည့်ပေးပါဦးဟဲ့ဖရိန်ကတူရင်တော့တူမယ်ဖရိန်မတူရင်တော့မင်းသမီးနဲ့တော့မတူနိုင်ဘူးကအဲ့တော့ဘာခုကလူကြီးတွေချုပ်အဲ့ပြင်ခိုင်းတာရှိပါလေဘယ်မင်းသမီးအိမ်သားကြောင့်ဆဲနဲ့တူအောင်ပြင်ပေးရတယ်အဲ့တော့ဥမာတို့ကလည်းခုနအချလာပလတ်စစ်စာကြည့်လို့ပေါ့လေအဲ့တော့အဲ့လိုပြီးတော့ချက်ချင်းတူအောင်လုပ်နေပုံမှန်ပေါ့နော်ဟိုပေါ့လှအောင်တော့တူပြီးနေတယ်ပေါ့နော်ဒီတော့လည်းပြင်တတ်မယ်ပန်းလည်းပန်းလှပြင်လည်းပြင်တတ်မယ်ပန်းလှကိုပြင်တတ်မှာပန်းလှကိုပန်းတွေကိုအသေးကြီးအနိုင်အမြင်စင်တတ်မှာခေါင်းမှာပန်းပန်တဲ့အခါမှာသူ့ရဲ့ပန်းရဲ့အချိုးအစားကိုသူကနားလဲမှာဥမာတော့လေဥမာတို့စာတင်ဒီမေကပ်ပညာတက်မောမညာပြည့်တဲ့1985ခုနှစ်ကနေယနေ့အချိန်ထိလည်းဥမာရဲ့တက်ကျွမ်းတဲ့ဒီမေကပ်စင်ပညာလေးနဲ့ပဲဥမာဘဝကိုရှောင်နှန်းနေမှာလေစလုံးတော့တော့ဒါကတော့ဝင်းစာရေးအတွက်ပေါ့နော်ဥမာပေါ့စူပါရှာတာပေါ့ဝါသနာပါလို့လောက်ရနေလို့ဒီလောကတွေကို professional လောကတွေကိုရောက်မှမသိရောက်တော့တော့မှဒါဆိုရင်ငါရဲ့အလုပ်တစ်ခုပါလားငါကိုကလည်းဟိုလုပ်လည်းမလုပ်ချင်ရုံးလုပ်သွားလုပ်သေးတယ်ရုံးလုပ်မှလည်းမပြောဘူးရုံးလုပ်ကို၄၆လောက်လုပ်ပြီးပြန်ထွက်ညာထွက်ပြီးတော့ဒီမေကပ်စပင်လေးမှာပျော်နေတဲ့ကနေဝင်ငွေလေးရတာခါကျတော့ငါတူတူချာလောက်ရမယ်ဒါငါရဲ့အလုတ်ဖြစ်သွားပြီဆိုဥမာဒါကိုပဲအလုတ်တစ်ခုအနေနဲ့ဥမာရဲ့ဆက်လက်ပြီးတော့မှ generation တွေမွေးထုတ်ပြီးတဲ့အခါမှာဥမာဆိုင်မှာလည်း main ကလေးတစ်ပဲ့လေးယောက်ျားလေးတစ်ပဲ့လေးတွေအများဆုံးရင်းငါရတော့ပင်နိုင်ရှိပါလေဥမာမလုတ်တဲ့အခါမှာလည်းသူတို့ကလုတ်နေတဲ့အခါတော့ income မှအများန်းရတယ်အဲ့မှာဥမာဒီအလုတ်ကိုခုနကလို့ professional အနေနဲ့ခုနကပေါ့နော်စပြီးတော့ခုနစကားကိုဒီနေ့ထီလဲဥမာပျော်ပျော်ရွှင်ရွှင်နဲ့ဥမာရဲ့ခေါ်ပါတော့ကိုစမ်းညွန်စမ်းနဲ့ဥမာလက်ကလေးလှူရှားနိုင်တဲ့အထိချမ်းမရေးကောင်းတဲ့အချိန်အထိဥမာအများတန်းပညာနဲ့ပဲအတမိုးပန်းကြောင့်ပြုမယ်ဒီပညာလေးနဲ့ပဲဘဝကိုရှင်သန်မယ်လို့ဆုံးဖြတ်ထားရင်နဲ့ဥမာမရှိတော့တဲ့ခါမှလည်းနောက်ဥမာရဲ့တပည့်လေးတွေကဥမာရဲ့နာမည်လေးကို carry on ဆက်လက်လက်ဆောင်သွားပြီးတော့ဥမာလေဒီအလှပြင်းတဲ့လောကမှာ
နောက်ပါအများကြီးစ조사ပြီးတော့ဆက်လက်ရှင်းစားနေစီမှာလေအားလုံးလည်းပေါ့အခုချိန်ကြီးအားပေးကြပါအားပေးနေတဲ့ပြည်သားအားလုံးလည်းဒီမှာကျေးဇူးတင်ပါတယ်ကြားစီ